Hello, အားလုံးမင်္ဂလာပါဖူဖော်မန်ချင်ကနေကြိုဆိုပါတယ်ဆိုတော့ Manchester United ရဲ့တောင်ပံကစားမလေးဖြစ်သူကာနာချူကတော့ Chelsea နဲ့ပွဲစဉ်တော်တော်ကိုရုပ်ဆိုးပန်းဆိုးကျွန်တော် performance ကိုပြအပီမှာ United ပြိသက်တည်းရဲ့ကျွန်တော်ကအမှန်ကန်ဝေဖန်မှုတွေကိုဒီကောင်လေးခံနေရတယ်ဆိုတော့တကယ်လည်းပဲပြောချင်စရာဆိုချင်စရာကောင်းတော့အောင်ကိုကစားမလေးကကျွန်တော်တို့လိုအပ်ချက်တွေကျွန်တော်များခဲ့တာဗောနော်လိုအပ်ချက်တွေများခဲ့တာဒါအပြင်သူ့ရဲ့ကစားဟန်ကလည်းတော်တော်ကိုကျွန်တော်တို့ပြောချင်စရာဖြစ်ခဲ့တော့မင်းညာကပွဲနဲ့ပတ်သက်ပြီးတော့ဂါနာချူကိုဝေဖန်တာမျိုးကကျွန်တော်တို့မလွန်ပါဘူးဘလို့ပဲဝေဖန်ဖို့ပဲမလွန်ဘူးလို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့ဒီကစားမလေးအနေနဲ့ဒီတိုင်းကြီးသူ80သွားလို့မရဘူးပေါ့နော်ဒီပုံစံနဲ့သူဟာပို့ပြီးတော့ကောင်းနိုင်ချေရှိတဲ့ကစားမလေးပါအချို့ United ပြည်သက်တွေကြတော့လေအာဒီကောင်တစ်သလုံးကောင်းမင်းကောင်မဟုတ်တော့ဘူးလို့ဘာလို့ကျွန်တော်ပြောကြတယ်ပေါ့ဗျာတစ်သလုံးကောင်းမင်းကောင်မဟုတ်တော့ဘူးလို့ပြောတာကတော့ကျွန်တော်လွန်တော့မှတယ်သိရမနော်ဒါပေမဲ့လို့လူငယ်ကစားမတွေကဗျာသိလားအတူယူမှရင်တအားတိုင်ပတ်တဲ့အတူယူမှရင်တအားတိုင်ပတ်တဲ့အားလို့လဲဆိုတော့ငငယ်ကလေးကသိတယ်မလားအခုလက်ရှိမင်းညားကဂါနာချူမင်းညားကလည်းမဟုတ်ပါဘူးဂါနာချူဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်ဒီကောင်ရဲ့လက်ရှိကစားနေတယ်မှာကာလာဘယ်လိုပွဲတစ်ပွဲမှာ तू ကအရင်ထင်ပေါ်နေတာအာနော်ဂိုးမှာဆိုလို့ရှိရင်လည်း तू ပဲဖန်တီးမှုလည်း तू ပဲတခုခုကို तू ပဲပွဲတစ်ပွဲမှာငါပဲဆိုတာမျိုးကို तू လုတ်ပြကျင်နေတာတခါတလေမှာအဲ့ဒါတွေကအလုံးမဖြစ်ဘူးဗျာဒီလားအထူးသဖြင့်ဂါနာချူလိုမျိုးဘယ်လိုပြောမလဲ potential အရင်ကောင်းပြီးတော့လိုအပ်ချက်တွေအမြဲအရင်များတဲ့ပြီးတင်ယူစရာတွေများတဲ့အသက်အရွယ်မျိုးမှာကာနာချိုကိုယ်တိုင်ကျွန်တော်အနေနဲ့ပေါ့နော်ပြုပြင်ယူရမှာတကယ်တကယ်မန်ချက်စတာယူနိုက်တက်အသင်းမျိုးဆိုတာကာနာချိုလူစားမမှုနေရာရမှာမဟုတ်ဘူးလက်ရှိယူနိုက်တက်ကအကုန်လုံးတိုင်ပက်နေပြီးတော့စတန်ဒတ်တွေပါနှိမ့်ချနေတဲ့အနေအထားမျိုးမလို့ကာနာချိုလေးကိုကျွန်တော်ပုံမှန်ပွဲကစားခွင့်ပြုမြင်နေရတာတကယ်တကယ်ယူနိုက်တက်ဆိုတာမျိုးကတိတက်ပူကောင်းတဲ့ကစားမားတွေကြီးပဲကျွန်တော်မြင်ရမှာအခုကကာနာချိုတွေမဟုတ်ဘူးပေါ့နော်ဂျန်နက်စကွတ်တစ်ခုလုံးကိုကျွန်တော်ကြည့်ရင်တောင်မှယူနိုက်တက်မှာရှိဖို့အတွက်မထိုက်တန်တဲ့ကစားမားတွေကများနေတယ်ဆိုတော့ကာနာချိုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီမင်းညကတပွဲတွေတော့မဟုတ်ပါဘူးဒီကစားမလေးကအသင်းပေါ်မှာကျွန်တော်အကျိုးပြုထားပါတယ်ထားပါတော့ဒီအာဒီမှာဆိုလို့ရှိရင်ကာနာချိုကမန်ချက်စတာယူနိုက်တက်ရဲ့ဂိုးပါဝင်ပတ်သက်မှုသူ10ချိန်လောက်ထိရှိတယ်လို့ကျွန်တော်ထင်တယ်ဗောနော်အဲ6ဂိုးလောက်တွင်ထားပြီးတော့4ဂိုးလောက်ဖန်တီးထားတဲ့အနေအထားမျိုးပါဒါဟာဒီအာဒီအသင်းတိုက်စစ်မှာဆိုလို့ရှိရင်အကျိုးပြုနိုင်အသင်းကိုအကျိုးပြုနိုင်ဆုံးကစားမလေးလို့ကျွန်တော်ပြောလို့ရတယ်ကာနာချိုကဒီအာဒီမှာတွင်ဂိုးတွေဖန်တီးမှုတွေနဲ့ပတ်သက်ရင်ကာနာချိုကအသင်းပေါ်မှာအကျိုးပြုနိုင်ဆုံးကစားမလေးပါနော်ဆိုတော့ FA Plus Final မှာသူဂိုးသွင်းနေဟုတ်တယ်မလားနော်အဲပြီးလို့ရှိရင်ကျွန်တော်တို့ဟိုဟွာဒီမှာလည်းဂိုးသွင်းနေထင်ပါတယ်ဒီ community တိုင်းနေမှာလည်းဆိုတော့ပြောချင်တာကဂါနာချိုဒီအရေးချင်းရှိတဲ့လူငယ်တယောက်ပါနော်တိုးတက်မှုလမ်းကြောင်းတွေအများကြီးရှိတဲ့ကစားမတယောက်ပါဒါပေမဲ့သူကိုယ်တိုင်ကတိုးတက်ချင်စိမ့်နေပေါ့နော်သူကစားအောင်မှ၁၁ယောက်ချင်း၁၁ယောက်ကစားနေရတဲ့အနေအထားမျိုးမှာသူတယောက်ထဲနဲ့ဘာမှလှုပ်ပြနိုင်မှာသူမဟုတ်ဘူးဆိုတော့တခြားလူငယ်ကစားမလေးတွေကိုကျွန်တော်ကြည့်ကြည့်ပြရာမဲရောဘာလို့ဆိုလို့ရှိရင်18နှစ်ပဲကျွန်တော်ရှိသေးတယ်ဆုံးဖြတ်ချက်တွေအကောင်းဆုံးချနိုင်တယ်ဘယ်ချိန်မှာလူပေးရမလဲဘယ်ချိန်မှာကန်ရမလဲဘယ်ချိန်မှာဖြတ်တင်ဖို့ပေးရမလဲဘယ်ချိန်မှာချိတ်ဆက်ကစားရမလဲဘယ်ချိန်မှာ overlap တွေ့ရမလဲဒါတွေသူအကုန်သဘောပေါက်တယ်ဂါနာချူတို့အနေနဲ့အဲ့လိုမဟုတ်ဘူးဂိုးစီဘောလုံးရမယ်ဆိုလို့ရှိရင်တရဆက်ဆွဲမယ်ကန်မယ်ဒါမျိုးတွေပဲသူလုပ်နေတာဆိုတော့ဂါနာချူမှာကဆုံးဖြတ်ချက်ချတာတွေဆိုတော့တအားအားနေပါဆိုတော့ဂါနာချူမှာအားနေချက်တွေအများကြီးပဲနံပါတ်1တချို့တွေကြတော့ဂါနာချူကတယောက်ချင်းတယောက်တအားကောင်းနေလို့ကျွန်တော်ထင်ကြတယ်တကယ်တမ်းကဂါနာချူကတယောက်ချင်းတယောက်အဲ့လောက်ကြီးကြီးမကောင်းဘူးကနာချူရဲ့အကောင်ဆုံးအရာကဘာလဲဆိုတော့ progressive carries ပဲဒါပဲเนาะဆိုတော့ဘောလုံးကိုကျွန်တော်လုံးဝ drive လုပ်နိုင်တယ်ဒါပဲအဲ့ဒီချင်းပုံမကောင်းတော့ဘူးဆိုတော့သူ့မှာက twin go twin ယူမှုပိုင်းနဲ့ပတ်သက်လို့ကနာချူကတအားကိုလိုအပ်ချက်ကြီးမားလုံးပါတယ်เนาะကျွန်တော်တို့ ball striking လုပ်တဲ့နေရာမှာလည်းမှန်ကန်အောင်သူ strike မလုပ်နိုင်ဘူးဆိုတော့ကန်ချက်ကပြုတ်ရတာနဲ့ထိချက်ကမမှန်တာနဲ့เนาะဆိုတော့ planting ခြေတော့ကမမှန်တာနဲ့เนาะကျွန်တော်ဒီဘယ်လိုပြောမလို့ဘူပေါင်းကန်သွင်းမှုတွေမှာလဲထောင်တက်သွားတာနဲ့တိတယ်မလားဆိုတော့အချီနီအမျိုးမျိုးကိုသူတိုင်ပတ်နေတာဂိုးသွင်းမှုနဲ့ပတ်သက်ပြီးတော့ဆိုတော့ဘောစတရိုက်ကင်းတွေလဲကျွန်တော်တို့တိုင်ပတ်တယ်ဖြတ်တင်ဘောတွေလဲအဲ့လောက်မလုံနိုင်ဘူးเนาะဖန်တီးမှုပိုင်းမှာလဲအဲ့လောက်မကောင်းဘူးဆိုတော့ဂါနာချူမှာလိုအပ်ချက်တွေတအားများပါတယ်ဆိုတော့ဂိုးသွင်းယူမှုပိုင်းနဲ့ပတ်သက်ပြီးတော့ဂါနာချူဟာအားနည်းချက်အကြီးမားဆုံးလို့ကျွန်တော်ပြောလို့ရတယ်နောက်တစ်ခုကကျွန်တော်အနေနဲ့ decision making မှာဂါနာချူအနေနဲ့ဆုံးဖြတ်ချက်ချတာတွေတအားကိုလိုအပ်ချက်ကြီးမားတယ်ဆိုတော့United မှာ decision making နဲ့ပတ်သက်လို့အားနည်းချက်ရှိတဲ့ကစားမလေးအများကြီးပဲအဲ့ဒီတဲကမှဂါနာချူကတော်တော်လေးတိုင်ပတ်တဲ့နေရာမှာပါတယ်တော်တော်လေးလိုအပ်ချက်ကြီးမားတဲ့နေရာမှာပါတယ်ခုနကပြောသလိုပဲဗျာတယောက်ချင်းတယောက်တွေးတဲ့အနေအထားမှာဘလို့အချင်းဒီမျိုးကိုသူကန်ရမလဲသိရမလားဘလို့အချင်းဒီမျိုးမှာသူလူပေးရမလဲဘယ်အချင်းဒီမှာဘသူကိုပေးရမလဲနောက်ကတက်လာတဲ့ကစားမလေးတွေးကစားရမှာလားเนาะဆိုတော့ဟိုဘလို့ပြောမလို့အချင်းဒီဟိုအဲရီယာဘယ်အချင်းဒီမှာဆိုလို့ရှိရင်ဘလို့ဂိုးသွင်းရမလဲဒါမျိုးတွေသူလုံးဝသဘောမပေါက်ဘူးဆိုတော့ဒါကြောင့်လည်းပဲဂါနာချူကိုကျွန်တော်ကြည့်ရင်အပိုင်းအခွင့်အရေးတွေကိုမဝင်ရတာဂိုးပေါက်မတက်ရတာဘောလုံးချော်ကန်ရတာနဲ့အများကြီးပဲသူတိုင်ပတ်နေတာအများကြီးပဲသူတိုင်ပတ်နေတာဒါကြောင့်မနော်ဂါနာချူမှာက decision making အရင်အားနေတယ်
တယောက်ချင်းပြုချင်ပါလေဘောစထရိုက်ကင်းတဲ့ဂိုးသွင်းယူမှုပိုင်းနဲ့ပတ်သက်လို့ကျွန်တော်အရန်အားနေတယ်နောက်တစ်ခုက dribbling မှာတောင်မန်ကစားမှာတယောက်အနေနဲ့ dribbling အရန်ကောင်းသိနေတယ်မှာကျွန်တော်ပါတယ်ဒါပေမဲ့လို့ပေါ့နော်အချိန်တိုင်း dribbling လုပ်နေရတယ်မဟုတ်ဘူးတချို့ကျတော့ဂါနာချိုဒီ dribbling ကောင်းနေမြင်ကြနေမယ်ဂါနာချိုက dribbling တော်တော်လေးညံ့နေတယ်မှာပါတယ်တောင်မန်ကစားမှာတယောက်မှာ तू ကပြီးနိုင်တာပဲရှိတာဗျာဒီလား dribbling အဲ့လောက်ကောင်းနေတယ်မှာကျွန်တော်မပါဘူးတယောက်ချင်းတယောက်ဖြတ်ကျော်တာမျိုးတွေအဆင်မပြေဘူးဆိုတော့ဝင်ငါတယောက်ဆိုတာမျိုးကအ ਨੇ ဆုံးတော့တယောက်ချင်းဖြစ်ကြုံမှုအကြီးချင်းကကောင်းမှရမှာဂါနာဂျိုလက်ရှိလူငယ်ကစားသမားဘဝကနေအခုချိန်ထိသူကစားနေတော့မှာเนาะသူအခုလက်ရှိမှာအသက်20ဝန်းကျင်ပဲရှိသေးတာဒီထက်ပိုပြီးတော့တိုးတက်လာနိုင်စွမ်းနေအများကြီးရှိတယ်သူကိုယ်တိုင်သာတင်ယူမယ်ဆိုလို့ရှိရင်စီနီယာပလေယာတွေရဲ့ညွှန်ကြားမှုတွေနီးပြညွှန်ကြားမှုတွေသူနားထောင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ dribbling လဲသူတော်တော်လေးအားနေတယ်ဒီမှာကျွန်တော်တို့ပါတယ်နောက်တစ်ခုကဂါနာချိုရဲ့ body control ပါဂါနာချိုဟာသူ့ကိုယ်သူသူ့ရဲ့ body ကို control လုပ်နိုင်မှုစမ်းမှာတော်တော်လေးကိုအားနေတာ physical ဘိုင်းရလဲအလောက်ကြီးတီကျွန်တော်တို့အနေနဲ့ကြီးမနေဘူးဆိုတော့ physical ဘိုင်းအရင်မကြီးရင် body ကို control လုပ်နိုင်မှာကျွန်တော်တို့ရမယ်ဂါနာချိုရဲ့ body control ကတအားကိုအားနေတယ်ကျွန်တော်တို့ armadia လို့ပြောလို့ကျွန်တော်ထားပါတော့တီတီလေးရဲ့ဂါနာချိုနဲ့ဘလောက်မှကွာတာမဟုတ်ဘူးဂါနာချိုကတော့ပိုကြီးရင်ကြီးနေဦးမှာဂါနာချိုကတော့အရက်ပိုမြင့်မြင့်နေဦးမှာဒါပေမဲ့လို့ပေါ့နော်ကျွန်တော်တို့ကခန္ဓာကိုယ်ကိုအတုံးချပြီးတော့သိတယ်မလားကစားနိုင်မှု body position body control armadia လို့ဟာအများကြီးကျွန်တော်တို့တားတယ်ဆိုတော့ဂါနာချိုနေနဲ့အဲ့ဒီ body control ကတော်တော်ကိုအားနေတာเนาะဆိုတော့ဒီဘယ်လိုပြောမလဲပြိုင်ဘက်က physical contact နည်းနည်းလေးရှိလိုက်ပြီးဆိုတာမျိုးနဲ့လုံးဝကစားမကလဲကြသွားတာမျိုးတွေခန္ဓာကိုယ်ကိုအတုံးချပြီးတော့ဘောလုံးကိုသာ protect မလုပ်နိုင်တာမျိုးတွေဒါတွေကိုကျွန်တော်တို့ကြည့်ရင်ဂါနာချိုမှာအားနေချက်တွေကျွန်တော်အများကြီးရှိတယ်ဆိုတော့ဂါနာချိုရဲ့အားပါချက်လို့ကျွန်တော်ပြောရင်ပေါ်လုံးကိုကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အခါကျတော့လွတ်နေတဲ့ space တွေကို progressive carry ပုံစံမျိုးနဲ့သူဆွဲပြေးတာနောက်ပြီးလို့ချင်း 1v1 situation နေမှာဆိုလို့ချင်းတက်တန်တိမပြိုင်ဘက်နောက်တန်းကိုသူ့ရဲ့ defensive third zone ထဲကိုရောက်အောင်သူဖိအားပေးနေတာဒါပဲကျန်တဲ့နေရာတွေအကုန်လုံးမှာလက်ရှိ Manchester United DR ဒီတိုက်စစ်သမားတွေကမှာ goal နဲ့ twin goal နဲ့ဘောနော်ဖန်တီးမှုပါဝင်ပတ်သက်မှုအများဆုံးဖြစ်ပါစေဦးတော့ဂါနာချူဟာ twin goal ပိုင်းနဲ့ပတ်သက်လို့ goal twin မှုတားအားနေတယ်ဖန်တီးမှုတွေတားအားနေတယ်ဟိုတခါတလေကြလို့ရှိရင်သူ့အတွက်ဆိုတာမျိုးကိုသူတွေးနေတာမျိုးရက်တင်နေပြသေးလားဆိုတော့အသင်းလိုက်ငါတို့ဘလူကစားရမလဲเนาะအသင်းလိုက်ဘလူကစားရမလဲတိပြလားဘလူအသင်းဘော်တွေကိုဘလူအသုံးချရမလဲဒါမျိုးတွေသူတိဖို့လိုတယ်ဆိုတော့မင်းညကပွဲဆိုလို့ရှိရင်သူ့ကြောင့်ကျွန်တော်တို့နေအဲ့လိုဖြစ်သွားတာတကယ်တမ်းကသူတာဆုံးဖြတ်ချက်ကောင်းနေဖို့ချနိုင်ခဲ့မယ်ဆိုလို့ရှိရင်ယူနိုက်တက်ကသုံးမှန်လဲကျွန်တော်ရာကောင်းရမှာပဲတိတယ်မလားဆိုတော့ဟိုဒါကြောင့်ပေါ့เนาะဂါနာချိုကိုကျွန်တော်ကြည့်ရင်အပိုင်အခွင့်အရေးကြီးတွေပါတအားလွဲသွားတာမျိုးကြီးပါကျွန်တော်ရှိတယ်ဟိုကျွန်တော်ကတော့လက်ရှိမှာကျွန်တော်ဝေဖန်လို့ရတယ်ပြဿနာမရှိပါဘူး။ဒါပေမဲ့လို့ဂါနာချူဟာတိုးတက်အောင်သူဂျူးပန်းမှရမယ်။တခါတလေမှာပြအတိတယ်မလားနော်ကျွန်တော်တို့အရင်နာမည်ကြီးမဲ့ကွက်တွေတိတ်နာမည်အရင်မကြီးကျင်နေပြဒီကောင်လေးက Manchester United မှာကစားပြီးပြီဆိုကြတယ်မြင့်နာမည်ကြီးနေပြီလားဟုတ်တယ်မလားနော်အရာအလုံးကိုပွဲပွဲပြီးတဲ့ခါမှာငါပဲဆိုတဲ့ပုံစံမျိုးဖြစ်ဖို့ကိုပဲစိတ်ထဲမထားနိုင်ဟုတ်တယ်မလားနော်ကိုယ်အသင်းဘော်တွေကိုသူတွဲပြီးတော့ဆော့တက်မှရမှာတသင်းလုံးကကျွန်တော်အနေနဲ့ဒီအသင်းကောင်းဖို့ကစားနေတဲ့အချိန်မှာသူတယောက်တည်းကကိုတယောက်တည်းကောင်းဖို့ကစားနေတယ်ဆိုလို့ရှိရင်ဒါဘယ်လိုကစားသမားမှမင်းနဲ့တွဲကစားချင်မှာမဟုတ်ဘူး။ဟုတ်တယ်ဘယ်လိုကစားမှမင်းနဲ့တွဲကစားချင်မှာမဟုတ်ဘူး။ဘယ်အသင်းပေါ်မှာမင်းနဲ့တွဲကစားချင်မှာမဟုတ်ဘူး။ဆိုတော့ဂါနာချူအနေနဲ့အက်ဒီပေါ့နော်ကျွန်တော်တို့ကအက်တီကျူပိုင်းသူလည်း develop လုပ်ဖို့သူလိုတယ်။သိလားနော်။သူအနေနဲ့တိုးတက်ဖို့လိုတယ်။ခံယူချက်ပိုင်းနေနော်အက်တီကျူပိုင်းနေသူတိုးတက်ဖို့လိုတယ်။အခုကတကူကောင်းဆန်ပြီးတော့မာမဟုတ်ဘူးပြောအတကြီးလွန်းနေတာ။ဒါတော်တော်လေးကိုဒါသာသူ့ရဲ့ကစားသမားဘဝမှာလုံးဝအနှောက်အယှက်ဖြစ်နိုင်တယ်။ကျွန်တော်အရင်အလွန်ကြုံအွာမလို့ဘူးဆိုတာမျိုးကအရင်ငယ်သေးလို့ပဲဒီကစားမလေးကအရင်ငယ်ပြီးတော့ဒါရီကိုပြုပြင်ပြောင်းလဲနိုင်စွမ်းရှိပြီးတော့တင်ယူခြင်းစိတ်ရှိတယ်နော်ပြီးလို့ရှိရင်ကိုယ်တိုင်ကလည်းတိုးတက်ခြင်းစိတ်ရှိတယ်ဟုတ်တယ်စီနီယာပလေယာတွေကိုလည်းသူလုံးဝပေါ့နော်နားထောင်မယ်နီးပြတွေရဲ့ညွှန်ကြားမှုတွေကိုလည်းသူကောင်းကောင်းသဘောပေါက်အောင်လုပ်မယ်ကိုယ်တိုင်လည်းတိုးတက်အောင်ကစားမယ်ဆိုရင်ဂါနာချူကအများကြီးကျွန်တော်ယူနိုက်တက်မှာပို့ပြီးတော့အားကိုးမယ့်ပလေယာတယောက်ပါဒါပေမဲ့လို့ယူနိုက်တက်ရဲ့ပုံမှန်ပွဲထွက်ခွင့်ရတဲ့ပလေယာတယောက်အနေနဲ့အခုလက်ရှိအနေထားကဘလူးမန့်လုံလောက်တဲ့ကောင်းမွန်ခြင်းသူရှိမနေဘူးကြီးထက်ပို့ပြီးတော့ဂါနာချိုကောင်းမှုလိုပါတယ်ဆိုတော့ညီကလေးနေနေရောဂါနာချိုရဲ့ပုံစံနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲဆွေးနွေးကြပါအောင်ချီချူပါပြီးတဲ့ညီကလေးများလုံးကိုချီးသူများကြီးတင်ပါတယ်